ဒီစီစဉ်လေးကိုကြည့်ရှုပြီးတော့လဲဘဝဒုတာပဲဖြစ်ဖြစ်ရေရံရာပဲဖြစ်ဖြစ်အကြောင်းတစ်ခုခုအကျိုးလေးရှိသွားမယ်အကျိုးလေးရသွားမယ်အကျိုးလေးဖြစ်ထွန်းစေမယ်လို့ကြည်ရွယ်ပြီးတော့ကျွန်တော်ကြိုးစားပြီးတော့စီစဉ်တင်ဆက်ပေးတာဖြစ်ပါတယ်ဒီစီစဉ်ကိုလဲဘုရားဝတ်ပြုရှိခိုးတစ္ဆာဒိဋ္ဌံပြုပြီးတော့ဆောင်ရွက်ပေးတာဖြစ်ပါတယ်เนาะအဲ့တော့ပထမဆုံးအနေနဲ့တော့ဒီန
आलों तो यूँ लो या आ या भी आपने मार्च पाए ना चना रो मेंगले दिया तन्हा बेजे ने पहली बार ये जीजी ले वे भी रो कौन आंगा इन पान आंगा लुई मैं तो ही लानी लाई डा पाने पाने बाला लानी लाई डा है पाने पाने लो जोली जोला सी है सगाई दे भी आ रो मैं उची था रे डू अल्लाह बिना रे पहली बार ना डू लानी रे लो अरे बेटे यार मुझे उच्च बाल चलो कमिया माले बे ऐ लुमियो पाने पाने सुरे ढा सें था है चलो लू अम्या ये ये डाटा लू अम्या ये नेता तो बहुत जामु लू अम्या ये आप ही योजी हु टू टू चार जा चूबे हुए हो जाने को नो अरो अचूत भी नो तीरिया हाँ चलो ने बाउ म्या जो अदोंगी उबारे अलों स्वाने अलों स्वानु ले बे चलो पीता रिया आई रिया हाँ टेचू वाला आलू ले मच्छर दी नो टू टू चार जा पी था ถ้าจำไม่รู้ถ้าจำไม่รู้ฉันว่าดีเยี่ยมเลยกูมีอันดูงาคนนี้ทำมีอาลูอะต้องอยู่เลยยาวอายุสี่เลยยาวฉันว่าแค่ยังไม่มาเพื่อนเนาะแต่นี่มาฉันว่าสิวอาลับยังไงพูดอะไรดอยเดียวโอ้เนี่ยบ้านมีอะไรกันลาบุเลยลาบุเลยใครเอาดอกอาลับยังไงพูดอะไรดอยเดียวจะมาใส่มาลูซี่เอาจะมาใส่ลงงานเอาเมียเอา เสียไอ้กางตัวใหญ่ๆตะคุละเจ้าพี่ไปไหนบ้าเลยทำไมแม่จะมาอะไรไปอาลับยังไงนะพูดท่าละเจ้าว่าไม่ส่วนพี่เลี้ยงเสียมาจะไปพี่นี่วินอ๋อเลยมันน้องเมียกามีอาจารย์เนี่ยเล่าพัดเดนีลาจารย์เนี่ยเล่าพัดเดมอมีจะมาอาบ้าไม่ติงก็ติงนั่งพูดด้วยดาวจะมาก็ติงนั่งจะไปด้วยอยู่ติงผู้พี่เลยเลยสุดอ่ะกูเป็นน้าเมียดูว่าขี้เล่ารู้ยังไม่รู้ตัวมาเชี่ยงอาพี่เป็นยังยัดในนั้นเป็นเดือดที่มีข้าวมีชีวิตอาพี่เด็กเบี้ยเจ้า
င်ပြီးတော့သူ့ကိုတုံးနာပေါ်နေရေရည်ပြောပြရင်လည်းဒါလေးကျမသိပါတယ်ဒီတယောက်ဟာတနင်္လာတယောက်မို့ဒါလေးပြီးတာမဟုတ်လားတကယ်တော့ရေရည်တစ်ခုပြောပြရင်လည်းဒါလေးပြီးတာမဟုတ်လားပေါ့နော်အဲ့တော့ကျွန်တော်သူ့ကိုထူးထူးဆန်းဆန်းအလွန်ကြိုးရှိရဲ့ရေရည်တစ်ခုပြောပြရတော့အဲ့ဒီမှာကျွန်တော်တေချာကြနာစဉ်းစားတယ်တေချာကြံစီတယ်အဘမင်းသိန်းကလည်းခဏခဏပြောဘူးတဲ့ဘီရင်မှာအကြံစာမအန်တဲ့ဘီရင်ကိုကြံစီပါအားထုတ်ပါတွေးပါပေါ့နော်ကျွန်တော်တွေးတယ်တွေ့ရခါကြတော့လူတွေသိတဲ့အောင်သဘောကျအောင်လှပအောင်ပြင်းပြရတဲ့လုပ်ငန်းပြင်းပြရတဲ့နေရာပေါ့နော်ပြင်းပြရတဲ့နေရာအဲ့လိုပြင်းပြရတဲ့နေရာမှာအဲ့လိုလှသွားအောင်နော်လူတွေသဘောကျသွားတယ်ဆိုတော့ထံမျိုးပြည့်ဖို့လို့အတွက်ဆောင်ရွက်ဖို့လို့ဓာတ်စင်မနီးဓာတ်ရည်ရည်နီးနေတခုကျွန်တော်အားစဉ်းစားဖြစ်တယ်နော်ဝင်းဝါမောင်မှာထားတဲ့ပစ္စည်းလေးတွေရောက်တော့မယ်နော်ပရိမရောက်သေးဘူးဆိုတဲ့လူတွေရောက်မယ်နော်ကျွန်တော်တို့ပို့ပြီးသွားရင်ဆိုရင်လည်းဖုန်းလေးဆက်ပါမယ်လို့เนาะမနေ့ကဖန်ဆိုရင်ပရီးဖုန်းလေးကျွန်တော်ဆက်ပါဖြစ်တယ်เนาะပရီးမှားထားတဲ့လူတွေအိုးစီမှားထားတဲ့လူတွေအဲမှားထားသူရောက်တော့မယ်เนาะကျွန်တော်ဒီမှာပို့ဖို့ပစ္စည်းရေးစီစဉ်ထားပြီเนาะအဲ့တော့အဲ့ဒီမင်္ဂလာပါโอเคเนาะအဲ့တော့အဲ့ဒီအလားပြန်ဆိုင်တော်ကြီးကိုကျွန်တော်ကရေရာတစ်ခုဆန်းဆန်းကြည့်တယ်ပေးဖို့ကြံစီတယ်အဲ့လိုကြံစည်နေတဲ့အချိန်မှာဘီလင်ကန်တဲ့ကိုအလှမင်္ဂလာဆောင်တစ်ခုကနေပြန်လာတဲ့ဧည့်သည်တယောက်ကိုလက်ရှိအခန်းထဲမှာရောက်နေတဲ့ဧည့်သည်တယောက်ကဘလို့နှုတ်ဆက်လဲဆိုတော့ဘလို့ဖုံးဆက်လဲဆိုတော့အမလေးပန်းနဲ့မှန်နဲ့လှနေပါရဲ့လားလှနေလိုက်တာပေါ့နော်အဲ့တော့မြန်မာစကားမှာပန်းနဲ့မှန်နဲ့ဆိုတဲ့စကားကိုသွားသတိရတယ်။အော်ပန်းနဲ့မှန်နဲ့နော်ဘီနဲ့မှန်နဲ့လို့ရတယ်တချို့အရက်ဒီမှာသုံးနေသုံးတာရှိတယ်။ဒါအလွန်လှသောကျက်တည်မင်္ဂလာရှိသောပေါ့နော်ဆိုတဲ့သဘောတရားညွှန်တာပဲပေါ့အဲကြောင့်ကျွန်တော်ခေါင်းထဲမှာကြကြနန်းနာစဉ်းစားတွေးပေါ်ရင်အတွေ့တစ်ခုဝင်လာတယ်တွေးလာပြီးဘုပြပြမယ်နော်လူတိုင်းကြိုက်တဲ့နော်လူတိုင်းကြိုက်တဲ့ပိုင်းနဲ့မှန်းဆိုတဲ့ရေရည်ရည်လေးကိုစတင်ပြီးပေးပြတယ်အဲရေရည်ရည်ကိုပေးပြတဲ့အခါမှာအဖွားကြီးက
ไอ้ดอยอ่ะเนาะไอ้ดอยอ่ะตัวบาပြောเลยตะละเล่าได้จ้ะอ๋อเสียคั่นไอ้เนี่ยอลนทุบล่ะอลนซ้อมล่ะอลนก็อโจชิบาล่ะอ๋อเตซ้อมเนี่ยเนี่ยเว้ยลูกกระพยาคาตัวดิไอ้อ่ะซะพี่จนလူใจများစီလိုတဲ့ကိစ္စတွေအားလုံးကိုအဲ့ရည်ရပေးပါတယ်လူใจများသူတွေအားလုံးအဲ့ရည်ရပေးတယ်ဘယ်သူတွေပေးလဲအလားပြင်ဆိုင်နောက်တစ်ခါအထက်အဝိထက်ရောင်းတဲ့ဆိုင်စားတောက်ဆိုင်ဟာဈေးရောင်းတဲ့လူတွေအားလုံးအဲ့ရည်ရပေးတယ်ဟာလူတိုင်းကြိုက်တဲ့ပန်းနဲ့မှန်ပဲအဲ့တော့ပန်းနဲ့မှန်တဲ့ဆိုရင်ချော့ကိုလှကုန်နေပြီးတော့လူကိုကြိုက်တယ်ပေါ့နော်လူကိုကြိုက်တယ်နောက်ဆုံးပိတ်အိမ်ရောင်းဖို့ဓာတ်ဆင်နေတာမထွက်ဘူးဆိုရင်အဲ့ရည်ရပေးလိုက်ရင်အဲ့ရင်လူကြိုက်ပြီးဝယ်သွားတယ်အဲ့လိုမျိုးပေါ့နော်ကြိုက်ပြီးဝယ်သွားတယ်အလွန်ဆွမ်းတယ်ပေါ့အဲ့တော့ကျွန်တော်မိတ်ဆွေများမှာကိုယ့်ရဲ့လုပ်ငန်းအတွက်လူကြိုက်များဖို့လိုတဲ့အခါမှာဒီရည်ရောင်လုပ်ပါတယ်ဥပမာကိုကထမင်းကြော်ရောင်းတယ်ထမင်းဆိုင်ရောင်းတယ်ကိုထမင်းဆိုင်ကိုလူကြိုက်များနေဖို့လိုအတွက်နော်လူကြိုက်များနေဖို့လိုအတွက်အဲ့ဒီရည်ရောင်လုပ်လို့ရတယ်ကိုပင်ငန်းလူကြိုက်များဖို့အဲ့ရည်ရောင်လုပ်လို့ရတယ်နောက်တစ်ခါကိုယ့်ရဲ့ထုတ်ကုန်နေလူကြိုက်များဖို့အဲ့ရည်ရောင်လုပ်လို့ရတယ်နော်အဲ့ဒါတော့ပန်းနဲ့မှန်နဲ့လုပ်ရတဲ့ရည်ရောင်ပေါ့နော်ကျွန်တော်ဘီလင်ငန်းမှာလုပ်ထားတဲ့ရေရအစီရင်လေးကိုပြလိုက်မယ်เนาะဒါဆိုရင်ကျွန်တော်မိတ်ဆွေများအလုံးလောရတာလွယ်ကူတဲ့အကြောင်းလေးကိုတွေ့ရပါနိုင်မယ်เนาะအဲ့တော့နံပါတ်1ကတော့ကျွန်တော်တို့တွေဘာလေးလိုအပ်လဲဆိုတော့မှန်လေးတစ်ချက်လိုအပ်တယ်မှန်လေးတစ်ချက်လိုအပ်တယ်ဒါမှန်လေးပေါ့เนาะမှန်လေးတစ်ချက်လိုအပ်တယ်အဲ့မှန်လေးမှာအဲဒီမှန်လေးမှာဟိုဟာဒီမှန်လေးတစ်ခုမှာခေါ်ဒီပိုင်းညာတွေဖဲထားမယ်မှန်သားကြီးပဲเนาะဒီကကြည့်တဲ့ဘက်ပေါ့เนาะမှန်သားကြီးပဲအဲ့တော့ကြည့်ရပါတော့နော်မှန်သားကြီးပဲအဲ့မှန်လေးတစ်ခုလို့မယ်နောက်တစ်ခါပကံလေးတစ်ချက်လို့မယ်ပကံလည်းမှန်နဲ့နည်းနည်းလေးကြီးတဲ့ပကံပေါ့နော်ကြီးတဲ့ပကံပကံပြောင်လေးဆိုရင်ပိုကောင်းတယ်ကဲပြောင်မရဘူးဆိုရင်တော့ပန်းတို့ဘာလို့ပါတဲ့ပကံပေါ့အစီပြင်းမဲ့ပကံကျွန်တော်ကတော့ပကံအလော့ပြောင်လေးတစ်ခုသုံးတာပါလေပကံလေးလို့မယ်အဲ့ပကံထဲမှာမှန်လေးကိုထည့်မှဖြစ်တယ်နော်အဲ့ပကံလေးထဲမှာမှန်လေးကိုထည့်လိုက်အဲမန်လေးထည့်လိုက်ပြီအဲ့လိုထည့်ပြီးတဲ့ခါမှာပန်းထည့်ထားတဲ့ဖန်ခွက်ကလေးရေနဲ့ပန်းဖန်ခွက်ကလေးမှန်လေးပေါ်မှာတင်းပါအဲဒါဆိုရင်ပန်းထည့်ထားတဲ့ဖန်ခွက်ကလေးဖန်ခွက်ကလေးအဲ့ပန်းထည့်ထားတဲ့ဖန်ခွက်ကလေးကိုဒီမှာမှန်လေးပေါ်မှာတင်းထားတယ်ပကံလေးနဲ့ဖြစ်သွားပြီနော်ပကံလေးနဲ့ဖြစ်သွားပြီအလွန်လွယ်ကူပါတယ်ခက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 ်ကြီးမဟုတ်ဘူးနော်အလွန်လွယ်ကူတယ်အဲဘာလဲဆိုတော့မှန်ထည့်ထားတဲ့ပကံလေးထဲမှာပန်းရေဖန်ခွက်ကလေးတင်ထားအဲ့ဒါပဲအဲ့တော့အဲ့ဒီမှာဘာလေးပြောရတော့မလဲဆိုတော့ပန်းအကြောင်းပဲပြောရအောင်ပန်းနေ့စီပန်းအနီရောင်နေ့စီပန်းအနီရောင်အနှပွင့်လဲဆိုရင်3ပွင့်အနီရောင်3ပွင့်နေ့စီပန်းအနီရောင်3ပွင့်ရေဖန်ခွက်မှာထည့်မယ်မှန်လေးပေါ်မှာတင်ထားမယ်ဘယ်ချိန်တင်မလဲဆိုတော့မနက်စောစောရေထဲကိုပန်းလေးထည့်မယ်တင်ထားမယ်နောက်နေရောက်ပြီဆိုရင်အဲ့ရေတွေကိုသွန်ပစ်မယ်ပန်းကိုရေပြန်ဆေးပြီးရေသစ်ထည့်ပြီးပြန်ဆိုင်မယ်နောက်နေမနေ့စောစောကြာရင်လည်းရေတွေသွန်ပစ်မယ်ပန်းကမကောင်းတော့ဘူးဆိုပန်းကိုအသစ်လဲမယ်ရေပြန်ဆိုင်မယ်ရေပြန်ဆိုင်မယ်နော်အဲ့ဒီပန်းလေးကိုရေဖန်ခွက်တဲ့ကိုစိုက်တဲ့အချိန်ကရွရတဲ့ဟာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီပန်းလေးကိုရေဖန်ခွက်တဲ့ကိုစိုက်ပြီဆိုရင်ရေမိုးပါညာဆေးပြီးပန်းလေးဆိုင်အေဟိပီယံအေဟိပီယံအေဟိပီယံနောက်တညွန့်ထပ်လိုက်တဲ့အေဟိပီယံအေဟိပီယံအေဟိပီယံနောက်တညွန့်ထပ်လိုက်တဲ့အေဟိပီယံအေဟိပီယံအေဟိပီယံအဲ့လိုရွတ်ပြီးသွားတဲ့ဥစ္စာကိုမှန်လေးပေါ်မှာတင်လိုက်တယ်ပြီးရင်ပြောက်တယ်ထူတာလည်းမဟုတ်ဘူးဘာကူမှလည်းထူတာလည်းမဟုတ်ဘူးကိုယ်အလုံးလုံးတဲ့နေရာဇပွဲပေါ့ကောင်းတာပေါ့မြင့်နေနေရာလေးကိုအဲ့ဒီခါလေးတင်ထားလိုက်ဥပမာဆိုပါစို့ကိုယ်ကကောင်းတာရှိရဆိုကောင်းတာပေါ့တင်ထားလိုက်တာပေါ့နော်အဲစိုင်းနေဇေယောင်းနေဆိုရင်ဇေယောင်းနေရာတင်ထားတာပေါ့အာလိုင်းလွင်နေရေးဆိုလိုင်းလွင်နေနေရာနာလေးမှာတင်းထားလိုက်တာပေါ့နော်တင်းထားလိုက်တာပေါ့မှန်ကကြည့်တယ်မှန်ပါလို့နော်မှန်ကကြည့်တယ်မှန်ကြည့်တယ်မှန်ဆိုတော့ဒီလိုပြရင်ရမယ်နော်ကြည့်တယ်မှန်ကြည့်တယ်မှန်ပေါ့နော်ဒါမှန်ဆိုကြည့်တယ်မှန်ပေါ့အဲအဲ့လိုဒါမှန်ဒီဘက်မှာမြင်ရတယ်ဒီဘက်မှာမြင်ရတဲ့ဘက်မှာအဲ့ဒီဖန်ခွက်ကလေးကိုတင်လိုက်တာနော်အဲ့တော့လွယ်တယ်လေလွယ်ရမှာတော်တော်လွယ်တာပဲအခုပြောပြရင်ကိုပဲဟာမနေ့ဖန်တော့စလုပ်လို့ရသွားပြီရသွားပြီအလွန်လွယ်သည်ဘာကြောင့်လဲဆိုတော့မှန်လေးရယ်ပလင်းလေးဟာမှန်လေးရယ်ပန်းလေးရယ်ရှိရင်ကိုပဲအဆင်ပြေသွားပြီရသွားပြီပေါ့နော်အဆင်ပြေသွားရသွားပြီအဲ့တော့
တကယ်လုပ်ကြည့်ပါတကယ်အကျိုးထူးတယ်နော်တကယ်အကျိုးထူးတယ်အဲ့ခုနကတော့စနေတက်ရောက်မှာမျက်စိပိုင်းနေမတုံးရဘူးဆိုတာပါတယ်မလူတန်းရတဲ့အဓိပ္ပာယ်မျိုးရှိတာပါအကယ်၍ကိုကမင်းရဲ့သဘောအရာကြိုက်ကြောင်းကြောက်လန့်နေတယ်ဆိုရင်မျက်စိပိုင်းအစားတခြားပန်းတွေကိုလည်းတုံးလို့ရတယ်နော်တခြားပန်းဆိုတာဥပမာဆိုပါလို့ခန္ဓာမပန်းခန္ဓာမပန်းလို့နော်ခန္ဓာမပန်းလို့တခြားပန်းတွေကိုတုံးလို့ရတယ်လို့နော်အပလည်းပြိုတိုင်းကြိုက်တဲ့နှင်းစီခိုင်းဆိုပြီးတော့ခေါင်းရည်သားမိဘယ်တက်ရောက်ဖြစ်ဖြစ်နှင်းစီပန်းတွေကိုပန်းအိုးထုတ်ပြီးတော့ဂမ်မီယာဓာတ်ပကြီးဖြစ်အောင်သုံးသွားသေးတာရှိပါတယ်အဲ့တော့အကယ်၍စနေတက်ရောက်ဖြစ်နေလို့နှင်းစီပန်းလူဝမှာပန်းအဲ့ပန်းကိုမလူကျင်မဲ့တခြားပန်းလူကျင်တယ်ဆိုရင်လည်းဂန္ဓမာပန်းတို့မင်းမျိုးပန်းတို့အဲ့လိုအယိုးပါမဲ့ပန်းလေးလူလို့ရမယ်နော်ယူမပန်းလေးလူရမယ်ဂျန်တဲ့အတူတွေနေနေရတော့နှင်းစီပန်းကိုသုံးကြည့်ပါလို့နှင်းစီပန်းဟာမြင့်တာတတ်ကိုနှမ်းနိုင်တဲ့ပန်းဖြစ်တယ်ပေါ့နော်နှင်းစီပန်းဖြစ်တယ်ဆိုရင်လည်းရတယ်ပန်းရောင်ဆိုရင်လည်းရတယ်သူကပန်းနဲ့မှန်တဲ့ဆိုတော့ဓာတ်ကလေးရသွားရင်ပိုကြီးသွားပြီနဖေးဆိုင်နေစားတော့ဆိုင်နေအနာပြင်ဆိုင်နေအဲ့လိုလူကြိုက်များဘူးလို့ကိစ္စတွေဆိုရင်တော့အဲ့ပန်းလေးနဲ့မှန်လေးနဲ့တင်းထားပေါ့နော်အဲ့ဒါကစီးပွားရေးလုပ်ငန်းပေါ့ငွေဝင်အောင်လုပ်တာပေါ့နော်ကျောင်းအောင်အမှန်တော့ဈေးအောင်ကောင်လုပ်တဲ့ရေရရာပဲနော်ဈေးအောင်ကောင်လုပ်တဲ့ရေရရာပဲဒီခါတလေမှာကျွန်တော်စီကိုအဲပိဋကယောက်ျားလေးအမျိုးသားတွေကမေးနေမိတာရှိတယ်တစ်ဖက်ကလူရဲ့မေတ္တာလူချင်းလို့ဆိုရင်လည်းမှန်လေးပေါ်မှာအဲပန်းလေးတင်ပြီးဆူတောင်းခိုင်းတယ်အဲ့ဒါတော့ဖျောင်းလူတာပါအဲ့ဒါမေတ္တာရောင်ပြန်တတ်ပဲအဲ့လိုလူလို့ရှိရင်တစ်ဖက်ကိုမေတ္တာလူချင်းတဲ့ကိစ္စလေးအတွက်စိတ်ချမ်းသာစရာအဆင်ပြေချောမွေ့တာရှိတယ်အဲ့တော့အခုခေတ်မှာတော့ကျွန်တော်တို့ဒီပန်းနဲ့မှန်တဲ့ကိုယ့်ရဲ့လုပ်ငန်းကိုယ့်ရဲ့နေရာဌာနမှာစီရင်လိုက်ရင်လူကြိုက်များမယ်လူကြိုက်များတဲ့အတွက်ရောင်းဝါကောင်းမယ်ရောင်းဝါကောင်းတာဖြစ်တဲ့အတွက်စီးပွားရေးနဲ့ပတ်သက်ပြီးတော့အဆင်ပြေမယ်အဲ့တော့ပရိဘောကရောင်းတဲ့ဆိုင်တစ်ဆိုင်ဆိုလဲကျွန်တော်အဲ့ပန်းနဲ့မှန်တဲ့ဟာလေးလုပ်ပေးတယ်အိုးတိတ်အဆင်ပြေတာပဲတိတ်ရောင်းရတာပဲပေါ့နော်တိတ်ရောင်းရတာပဲအလှလေးထိုးသလိုပါပဲအလှထိုးသလိုပဲပန်းဟိုးအလှထိုးသလိုမျိုးကောင်းတာလေးပေါ်မှာဇပွဲလေးပေါ်မှာမှန်လေးပေါ်ကိုပန်းဟိုးလေးတင်လာလိုက်တာအဲ့ဒါဆိုရင်ရတယ်နော်စာတင်ကျောင်းနေလို့နောက်တကစာတင်တဲ့ကျောင်းနေမှာဆိုရင်လည်းစာတင်တဲ့ဆရာစာတင်တာကိုကျောင်းသားတွေကကြိုက်တယ်မိဘတွေသဘောကျတယ်ပေါ့နော်စာတင်တဲ့နေရာကြီးသုံးလို့ရတယ်နေရာနဲ့နေရာတော်များမှသုံးလို့ရပါတယ်ကိုလုပ်တဲ့အလုပ်ကိုကြိုက်စေချင်တယ်ဆိုသုံးလို့ရတယ်ဥပမာကျွန်တော်ဖီရင်ဟောတယ်ပန်းနဲ့မှန်နဲ့ဟောတယ်အဲ့လိုအဲ့ဒါဆိုကျွန်တော်ကပန်းနဲ့မှန်နဲ့လူကြိုက်များတယ်ပေါ့လှပနေတယ်ပေါ့ကြီးလို့ကောင်းတယ်ပေါ့အဲ့လိုမျိုးပေါ့နော်အထက်ဆိုင်မှာပန်းနဲ့မှန်နဲ့အပန်းနဲ့မှန်တဲ့ကြည်လိုကောင်းတယ်လှတယ်လူကြိုက်များတယ်အဲ့ဒါပဲအဲ့တော့အတူချုပ်နောက်ဆုံးပိတ်နီကုံချုပ်ရေရရာကိုပြောချင်တာကတော့အပန်းနဲ့မှန်တဲ့ဆိုတဲ့ဓာတ်ဟာတော်တော်ကိုတာယာစီတဲ့ဓာတ်တော်တော်ကိုအောင်မြင်စီတဲ့ဓာတ်တော်တော်ကိုပီးရစွမ်းတဲ့ဓာတ်တော်တော်ကိုစမ်းပွင့်တဲ့လက်ပွင့်တဲ့ဓာတ်တော်တော်ကိုရောင်းပန်းတာနဲ့ဝယ်ပန်းတာနဲ့ဓာတ်ဒါကြောင့်မလို့မိတ်ဆွေများပန်းနဲ့မှန်တဲ့အာကုပြီးတော့အခုလိုခက်ခဲကြတဲ့ချိန်မှာရောင်းပန်းတာဝယ်ပန်းတာကိုကြိုးစားအားထုတ်တိုင်းတော်မူကြပါစေခင်ဗျာ